မြန်မာဘာသာစီစဉ်ရေးပရိသတ်ကြီးကိုဆက်စပ်လေးနေနဲ့ဒီနေ့ဖိလစ်ပိုင်နိုင်ငံကနာမည်ကြီးဖျားဖို့နေရာလေးတစ်ခုကိုမိတ်ဆက်ပေးကြပါရယ်ဒီနေရာလေးကတော့ Monasterio de Talac လို့အမည်ရတဲ့နေရာလေးဖြစ်ပြီးတော့တောင်ပေါ်မှာတော့ရက်တော်မူရှင်ပြန်ထမြောက်ခြင်းစင်တုတော်အကြီးကြီးတရှိရာအီးချမ်းငိမ်သက်တဲ့နေရာလေးတစ်ခုဖြစ်ပါရယ်မနီလာမြို့ကနေတော့3နာရီလောက်ကားစီးရင်ရောက်မှာဖြစ်ပါရယ်ဒီနေရာလေးကိုမြန်မာနိုင်ငံက RVA ဘာသာစကားအစီအစဉ်အသီးသီးမှအတန်လွင့်ကြတဲ့ထုတ်လွင့်သူညီကောင်မတို့တွေ RVA မြန်မာမိသားစုလေးစုဝေးပြီးတော့ဇွန်လ18ရက်နေ့19ရက်မှာဖျားဖို့ထွက်ခဲ့ကြတာမို့စစ်စစ်လေးအနေနဲ့ပရိသတ်ကြီးကိုပြန်လည်ဝေးမြားပေးချင်တာပါဒါမှစစ်စစ်လေးတို့ပရိသတ်ကြီးဖိလစ်ပိုင်ကိုလာလေတဲ့အခါဖျားဖို့အစီအစဉ်အချိန်စရာလေးတွေကိုထည့်ပြီးတော့သွားလို့ရတာပေါ့နော်ဟုတ်ဘူးလားဆိုဟုတ်ပါပြီဒီနေရာလေးကိုဖျားဖို့တွေဘာဖြစ်လို့သွားကြလဲဆိုတော့တခင်ခရစ်တော်ရဲ့လှဝါးကတိုင်တော်အစစ်အမှန်အပိုင်းအစာဓာတ်တော်မွေတော်ကိုဖူးမြော်တုတ်ထီဆုတောင်းနိုင်လို့ပါဒီတက်တော်မွေတော်ဟာဆိုရင်အင်ပါရာကွန်စတန်တိုင်းရဲ့မိခင်စိန့်ဟယ်လနာကဂျေရုဆလင်မှာရှာတွေ့ခဲ့တဲ့သခင်ခရစ်တော်ရဲ့တန်ရှင်တော်ကားတိုင်းတော်အပိုင်းစာတချို့တက်တော်မွေတော်ထားရှိရာဗိမာန်တော်ကို2005ခုနှစ်မှာဖိလစ်ပိုင်နိုင်ငံကိုပင့်ဆောင်လာခဲ့ပြီး The Servants of the Risen Christ အတူကောင်အနေနဲ့ SRC ယတိကျောင်းမှာဖူးမြော်ဖို့ထားရှိခြင်းဖြစ်ပါတယ် SRC ကို Father Ronald Thomas Cortez ကတည်ထောင်ခဲ့ပါတယ်အတင်းကတီထောင်သူဖာဒါရော်နဲဟာ2005ခုနှစ်မှာဂျာမနီနိုင်ငံမှာကျင်းပခဲ့တဲ့ကမ္ဘာလူငယ်များနေ့ကိုတက်ရောက်ပြီးအထက်ဖော်ပြပါဓာတ်တော်မွေတော်ကိုတင်းတင်းဆောင်းလျှောက်တဲ့သူတစ်ဦးဖြစ်တဲ့မွန်ဆီညိုဗိုလ်ကာနဲ့တွေ့ဆုံခဲ့ပါတယ်။မွန်ဆီညိုဗိုလ်ကာဟာဖာဒါရော်နဲတီထောင်ထားတဲ့ဖိလစ်ပိုင်နိုင်ငံမှာရှိတဲ့ယတိအဖွဲ့အစည်းကိုအောက်မေ့ပြီးဥရောပမှာလည်းယတိအဖွဲ့အစည်းတွေမင်းမိန်လာခြင်းကြောင့်ဖာဒါရော်နဲကော့တစ်စတန်ကိုဒီတက်တော်မွေတော်ကိုလွှဲခဲ့ခြင်းကြောင့်2005ခုနှစ်မှာဒီတက်တော်မွေတော်ဟာဖိလစ်ပိုင်နိုင်ငံမှာရှိတဲ့ SRC ယတိကျောင်းတော်ကိုပြန်ဆောင်ရောက်ရှိလာခဲ့ခြင်းဖြစ်ပါတယ်။တခင်ခရစ်တော်ရဲ့စစ်မှန်တဲ့ကားတိုင်းတော်အပိုင်းစာလို့ယုံကြည်လက်ခံထားတဲ့တက်တော်မှာပုံရံမင်းကြီးရဲ့တစိတ်ထုနဲ့ထားတဲ့တက်တော်ဖြစ်ပြီးစိန့်ဟယ်လနာကသူမှတွေ့ရှိခဲ့တဲ့ကားတိုင်းသုံးခုတည်းကမကျမ်းမာတဲ့သူတီခါနီအမျိုးသမီးလူနာကိုပထမဦးဆုံးကားတိုင်းနှစ်ခုကိုတူးတီဆူတောင်းခံခဲ့ရမှာထူးခြားမှုမရှိဘဲနဲ့နောက်ဆုံးကားတိုင်းကိုတူးတီတဲ့အခါမှာတော့အံ့ဖွယ်ကုသခြင်းခံစားရရှိခဲ့တယ်လို့ဆိုပါတယ်စိန့်ဟယ်လနာနဲ့အဖြစ်အပျက်တမိုင်းဟာဖိလစ်ပိုင်လူမျိုးတွေအကြားမှာအပျော်သက်သင်လက်ဆင့်ကမ်းရုံမဟုတ်ဘဲနဲ့နှစ်စဉ်နှစ်တိုင်းမိလာကိုရောက်တဲ့အခါတိုင်းမှာတလလုံးအနည်းနဲ့ပွဲတော်ကြီးကျင်းပပြီးတော့ပွဲတော်ရဲ့နောက်ဆုံးနေ့မှာတော့မေရော့ကိုဂုဏ်ပြုတဲ့အနည်းနဲ့စန်တာခရူဆန်ဒါမှမဟုတ်ဖလော်ရစ်ဒီမာယိုပွဲအဖြစ်ကျင်းပကြပါတယ်အထက်ကတန်ရှင်သောကားတိုင်းတက်တော်ကိုဖျားဖို့တွေဟာနေ့စဉ်နဲ့နေ့တိုင်းစင်နာရီမိနစ်30မြစ်စာအပြီးမှာပဲဖြစ်ဖြစ်တနင်္ဂနွေနေ့ညနေ3နာရီမြစ်စာအပြီးမှာပဲဖြစ်ဖြစ်တူထီပြီးဆူတောင်းခွင့်ရရှိကြတယ်တခြားအချိန်တွေမှာတော့ဖျားဖို့တွေဟာတန်ပန်းတကားရဲ့အပြစ်မဲ့ကနေဖူးမြော်ဆူတောင်းလို့ရပါပေမယ့်တူထီလို့တော့မရပါဘူးတက်တော်ထားရှိတဲ့နေရာကတော့ဖိလစ်ပိုင်နိုင်ငံတာလတ်မြို့မှာရှိတယ်ယတိကျောင်းတော်တရှိရာ Monasterio de Talac မှာရှိပြီးရှင်ပြန်ချင်းတောင်တော်ရှင်ပြန်ချင်းစင်တူတော်ကြီးထားရှိရာ Mountain of Resurrection လို့လည်းလူသိများပါတယ်။ဒါကတော့ RVA မြန်မာဘာသာစီစဉ်က Sister Lucia တနအောင်မှာရှင်။